မြောင်မြို့နယ်ကနောင်တိုင်းနယ်တွေကလယ်သမား53ဦးပိုင်တဲ့လယ်129ဧကကိုတက်ဆိုင်ရာမြေချင်းကပုံစံခွနဲ့ထုတ်မပေးသေးတာဖြစ်တယ်လို့လယ်သမားတွေကပြောပါတယ်ကျွန်တော်တို့2012မှာကျွန်တော်တို့တောင်သူမှန်ရင်လက်ဝယ်မှာလေယာလုတ်ပိုင်ဝင်စာအုပ်ကန်ဆောင်ထားရမယ်လို့နိုင်ငံတော်ရဲ့ထုတ်ပြန်ချက်မှာအလုံးကြေညာထားတဲ့အတိုင်းတောင်ဝင်ရှိပုဂ္ဂိုလ်တွေကခင်ဗျားတို့ရိုက်စုရက်ွက်မှာကျွန်တော်တောင်သူသမားတွေကမှတ်ပုံတင်ခွင့်ရပြီမှတ်ပုံတင်ထားမှတားဆင်မြည်းဆက်အမွေခွဲပေးပိုင်ဝင်ရှိမယ်ဆိုတော့ဒါလက်သမားတွေအားလုံးမှတ်ပုံတင်ရတယ်။တင်တဲ့အခါမှာကျွန်တော်တို့ပုံစံတစ်တင်တဲ့အခါမှာကျွန်တော်တို့53ဦးမြို့မြေကျူးဆိုပြီးတော့အဲ့ဒီပုံစံတစ်ကိုအထုတ်လိုက်ပြန်လဲပြီးတော့အခြေခံအုပ်ချုပ်မှုထံကိုပြန်ရောက်လာတယ်မြေချင်းထံ။အဲ့ဒါနဲ့နောက်တစ်ချိန်ကျတော့ယင်ခင်ဗျားတို့အောက်ခြေလယ်စီအဖွဲ့ရနေပြီးတော့ယင်တဲ့ဒါတို့လက်သမားတွေမှန်ကန်ကြောင်းမိစဉ်ဖားဆက်ကနေလယ်လုတ်သူမှန်ကန်ကြောင်းကိုခင်ဗျားတို့အောက်ခြေကနေပြီးတော့လက်မှတ်ထိုးပါတဲ့။လက်မှတ်ထိုးတင်လို့ရှိရင်ကျွန်တော်လက်ခံပါမယ်ဆိုပြီးတော့ကျွန်တော်တို့အောက်ခြေလယ်စီအဖွဲ့ကနေလက်မှတ်ထိုးပြီးပြန်တင်။အဲ့ဒါလည်းလက်မခံပုံစံ9ရာရှိအတွက်ဟင်္ဒရခရိုင်မြေစင်းဦးထီလက်သမားတွေကိုခေါ်ယူခဲ့တော့လေအဲ့ဒီနေ့မှာခရိုင်မြေစင်းမှုမအားတာကြောင့်မတွေ့ရပဲပြန်လာကြရတယ်လို့လက်သမားတွေကပြောပါရယ်ပုံစံ9မရှိတော့လေ2013 2014ခုနှစ်တွေမှာမိုးစဘာစိုက်ပျိုးစရိတ်ချင်းွေတော့ထုတ်ချေးပေးခဲ့ပါရယ်လက်သမားတွေအနေနဲ့ပုံစံ9ရှိမှသာတားဆင်မြေစဲပိုင်ဆိုင်ခွင့်ရှိတာကြောင့်ပုံစံ9မြန်မြန်လိုချင်နေတာလည်းဖြစ်ပါရယ်ဥပဒေနဲ့ညီညွတ်မှုရှိမရှိရတော့ကျွန်တော်တို့ကတော့ဥပဒေနဲ့ညီညွတ်မှုမရှိဘူးလို့ပဲကျွန်တော်တို့သုံးသပ်ထားပါတယ်။ဘာလို့လဲဆိုတော့ဒီ1962ခုနှစ်ကနေပြီးတော့ဖိုးတုံးကမြို့မြေလို့သူတို့သတ်မှတ်ခဲ့တယ်ဆိုပေမဲ့အဲ့ဒီသတ်မှတ်ထားတဲ့ဥစ္စာကလည်းတရားမဝင်ဘူးလို့ကျွန်တော်တို့သိရတယ်။ဘာလို့ဆိုတော့ဒီလေသမားတွေအပေါ်မှာဒီလေယာမြေနဲ့ပတ်သက်လို့နင့်နာကြီးယောကြီးနော်စသဖြင့်ဒီလိုဟာမျိုးတွေလည်းဘာမှမရခဲ့ပါဘူး။ဒီကနေ့အထိလည်းပဲလက်ရှိလုံမြဲတိုင်းပဲကျွန်တော်တို့လုပ်နေရတာဖြစ်တယ်။ဒါကြောင့်မလို့တရားမဝင်ဘူးလို့ကျွန်တော်အခုပုံစံ9ထုတ်ပြဖို့ကြံနေတဲ့လေတွေက1962ခုနှစ်မှာရက်ွက်အတွက်ကွက်တစ်ရိုက်ဖို့ပြည်သူတွေထံကအာရမသိယူခံရတဲ့လေတွေဖြစ်ပြီးတမတ်ချိန်ထဲမှာကွက်တစ်မဖော်နိုင်လို့သိယူမှုပြည့်ပြည့်ပြီးပြည်သူတွေအနေနဲ့ပြန်လည်လုတ်ကန်စားတောင်းနေတဲ့လေတွေလည်းဖြစ်ပါတယ်။အဲ့လေမျိုးတွေကိုပုံစံ9ထုတ်ပြဖို့အတွက်ပြည်သူ့ဆွေးအောက်ခွင့်ပြုချက်ပေးမှထုတ်ပြလို့ရမှာဖြစ်တယ်လို့မြန်မာမျိုးနဲ့ခြေတိုင်းနဲ့မြေချင်းဦးစီးမှုဦးတင်ဝင်က DPP ကိုပြောပါတယ်။ကျွန်တော်ကိုကိုကြည်ပါခင်ဗျာ။